ရီနဲ့အယုတ်တရားကြားကရှိုင်းကိုတန်တွေနဲ့ချိန်သာတွေလည်းရွှေပြောင်းတို့ဘဝကမလွယ်အရာရာနိုင်ငံပေးဆက်ထားလဲမျက်နှာငယ်တာပဲအသေးသားချင်းချင်းမတဲကြတာခက်တယ်တချို့အပြောတာထိုင်ရောက်ကြုံတဲ့တချို့အပြောတာပြပရောက်ကြုံတဲ့တချို့ကရတာခိုင်ပါတွေ့တဲ့တချို့ဝေဖန်တာကိုဝေမြမာတွေအဟီရဲ့အဆက်ရဲ့ကံမကောင်းတဲ့နေ့အစဲခံရတဲ့အမိရဲ့အဖရဲ့နေမကောင်းတဲ့ချိန်တောင်းမှန်လဲမလို့အရေးရဲ့အချောင်းရဲ့သူတို့စကားမတက်ရင်အားငယ်ရတယ်နဲ့တယ်ပတ်တယ်တချို့ပွဲစားတွေတစ္ဆာဖောက်တယ်လုံလုံလောက်လောက်ရဖို့လုံလုံကျူးကျူးပေးဆက်ရတယ်အတောင်မဲ့ကျိုးတဲ့ငှက်တယ်လို့အသက်ရှင်ရင်လဲဘာမှမထူးပဲကမ်းမမြင့်လက်မမြင့်လွမ်းပင်လဲမှာတချို့လူငယ်တွေစတေးခံရတယ်အိမ်ရှင်မားတဲ့အိမ်ကူတွေလဲတော့ကအောင်မှမြဲရည်ပူနေခေါင်းဆွဲကြောက်စားရတဲ့နေ့တွေကိုညီငွေလို့လာပြီးတယောက်တည်းလမ်းပြောက်တဲ့သူတွေလည်းစိတ်ဆွဲလို့နေပြီဟိုမိန်ကလေးအားကိုမကဘဝပြတ်သွားပြန်ပြီအယောင်များတဲ့လက်မတူတာစိတ်တလုံးနေပြီပြည်သားရဲ့အနားမှာလာကြည်စားတဲ့စကားတွေကနာတယ်အညာမီသွားတဲ့ဘဝတွေကဒီနိုင်ငံမှာယာချီမကပါပဲအသက်တွေအတွက်ဘဝတွေအထက်အိမ်ပြန်ရမယ်နေတဲ့အတွက်မျော်လင့်တောင်းထထားသမျှအိမ်မက်တွေကနေ့စီရက်ဆက်ကျွန်တော်တို့တူနေချင်တာပေါ့ကျွန်တော်တို့ချစ်တဲ့သူတွေနဲ့ဘသူကခွဲခွာခြင်းမှလဲကျွန်တော်တို့မွေးရမြန်မာပြည်နဲ့ရာရမတူညီနိုင်တဲ့အနာဂတ်တွေရဲ့ကြားမှာခြေဆုံးကံကမျောနေပါတဲ့အိမ်ပြန်ချိန်မှုချိန်စားတွေနဲ့ကျွန်တော်ဘူးတကယ်အမေက